မြန်မာနိုင်ငံရဲ့နှိမ့်ညွန်းမှုကော်မရှင်ကပဲခူးဒေသခံလယ်သမားတွေကိုအတိမပေးဘဲမြေယာသိမ်းနဲ့ဖယ်စီမှန်ကိန်းကိုမှခွင့်မပြုထားသေးဘူးလို့ပြောပါရယ်ပြည်ဖြိုကျော်ကတင်ဆက်ထားပါရှင်။ နိုင်ငံတော်ရဲ့ဖွံ့ဖြိုးရေးအစီအစဉ်တွေမှာရန်ကုန်တိုင်းပြည်ရင်ဒုတိယနေရာမှာရှိတဲ့ပဲခူးတိုင်းကဒေသခံလယ်သမားတွေဟာမြေသိမ်းရာသိမ်းသတင်းတွေထွက်ပေါ်နေတာကြောင့်စိုးရိမ်နေရှိနေပါတယ်။စိုးရွားကလည်းလာမယ့်မတ်လအတွင်းမှာနိုင်ငံသားယင်းမြုံနယ်မှုဖိတ်ခေါ်မဲ့ပွဲကိုပဲခူးမှာကျင်းပဖို့ရှိနေပါတယ်။လယ်သမားတွေအနေနဲ့သတင်းတွေပေါ်မှာစိတ်ပူနေဖို့မလိုပဲကော်မရှင်မတိပဲ
ဒီကနေ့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 
ဒီကနေ့ဒီနေ့ကျွန်တော်တို့ကမ္ဘာ့ကိုရေးချယ်ပြီးတော့ဒီနေ့ကျွန်တော်တို့ကမ္ဘာ့ကိုရေးချယ်ပြီးတော့ဒီနေ့ကျွန်တော်တို့ကမ္ဘာ့ကိုရေးချယ်ပြီးတော့ဒီနေ့ကျွန်တော်တို့ကမ္ဘာ့ကိုရေးချယ်ပြီးတော့ဒီနေ့ကျွန်တော်တို့ကမ္ဘာ့ကိုရေးချယ်ပြီးတော့ဒီနေ့ကျွန်တော်တို့ကမ္ဘာ့ကိုရေးချယ်ပြီးတော့ဒီနေ့ကျွန်တော်တို့ကမ္ဘာ့ကိုရေးချယ်ပြီးတော့ဒီနေ့ကျွန်တော်တို
US economic corridor နဲ့ Latlo မှာတော့ပေါင်းစပ်ညှိနှိုင်းလို့ပို့တော့မရှိသေးပါဘူး။ဒါပေမဲ့ US economic corridor နဲ့အဓိကကြာပြီးပေါင်းနေထိုင်းနိုင်ငံ Laos နိုင်ငံစတဲ့နိုင်ငံတွေမှာရှိတဲ့နိုင်ငံတွေရဲ့တန်ရုံတွေကိုကျွန်တော်တို့ဖိတ်ပြီးဆောင်ရွက်သွားမှာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုကအခုဗန်နနှစ်မှာဒေါ်လာ 1.5 ဘီလီယံကျော်ထိဝင်ရောက်နေပါတယ်။ဒါမဲ့လာပိုင်းအတွင်းမှာရန်ကုန်နဲ့ပဲခူးမှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုဖိတ်ခေါ်တဲ့ပွဲတွေကျင်းပတော့မှာပါ။ကျွန်တော်ပြည့်ဖြိုးကြော်ပါခင်ဗျာ။